တရင်မီဒီယာလွတ်လပ်ခွင့်ပြည်သူတွေလွတ်လပ်စွာတရင်တိပိုင်ခွင့်တွေကိုဖိနှိပ်ကန့်သတ်နေတဲ့စစ်ကောင်စီကနိုင်ငံတကာမီဒီယာအဖွဲ့အစည်းတစ်ခုနဲ့ပူးပေါင်းပြီးတရင်အမားများကင်တွေဖြည့်ရှင်းရန်မီဒီယာသိနာလည်မှုဆိုင်ရာအလုံယုံဆွေးနွေးပွဲဆိုတဲ့ကောင်းစဉ်နဲ့ဆွေးနွေးပွဲတစ်ခုကိုအခုရက်ထဲမှာပြုလုပ်သွားခဲ့ပါတယ်။သူတို့ပါရီဆွေးနွေးကြလဲ။ဘလို့ရည်ရွယ်ချက်နဲ့အခုလိုဆွေးနွေးပွဲလုပ်ကြလဲ။စစ်ကောင်စီရဲ့အခုလိုလှုပ်ရက်ကိုလွတ်လပ်တဲ့တရင်မီဒီယာသမားတွေကရောဘလို့မြင်ကြလဲ။စာတာတွေကိုစူးစီးပြောပြပေးပါမယ်ရှင်။ကျမအနန်ခမ်းပါ။စစ်ကောင်စီရဲ့ပြန်ကြားရေးဝန်ကြီးဌာနလက်အောက်ခံမြမအတန်နဲ့ရုပ်မြင်တန်ကြားနဲ့အာရှပစိဖိတ်ဒေသတွင်ရုပ်တန်တွင်လုပ်ငန်းများဖွံ့ဖြိုးရေးဆိုင်ရာအဖွဲ့အစည်း AIPD တို့ပူးပေါင်းပြီးတော့အလုပ်ရုံဆွေးနွေးပွဲတစ်ခုပြုလုပ်ခဲ့ပါတယ်။တရင်အမားများကင်တွဲဖြည့်ရှင်းရန်မီဒီယာသိနာလည်မှုဆိုင်ရာအလုပ်ရုံဆွေးနွေးပွဲဆိုတဲ့ကောင်းစဉ်နဲ့ဆွေးနွေးပွဲတစ်ခုကိုစက်တင်ဘာလ28ရက်နေ့နဲ့28ရက်တွင်မှပြုလုပ်ခဲ့တာဖြစ်ပါတယ်။နေပြည်တော်မှာကျမပြုလုပ်ခဲ့တဲ့အဲ့ဒီဆွေးနွေးပွဲကိုစကောင်စီပြန်ကြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးတူဝန်ကြီးနဲ့တခြားတာဝန်ရှိသူတွေလက်ရှိမြန်မာနိုင်ငံသတင်းမီဒီယာကောင်စီကတာဝန်ရှိသူတွေနဲ့ AIPD ဖက်ကတာဝန်ရှိသူတွေတက်ရောက်ခဲ့ကြသလိုပုဂ္ဂလိကမီဒီယာတချို့ကတာဝန်ရှိသူတွေလည်းတက်ရောက်ခဲ့ကြတယ်လို့သိရပါဗျ။နေရက်တာကျမပြုလုပ်ခဲ့တဲ့အဲ့ဒီဆွေးနွေးပွဲမှာသတင်းအမားတွေလှုပ်ကြံအလေအညာသတင်းတွေကိုတိုက်ဖြတ်ဖို့ဆိုတာနဲ့အများပြည်သူရဲ့သဘောထားအမြင်ကိုပြောင်းလဲရမှာသတင်းသမားတွေရဲ့အခန်းကဏ္ဍစတာတွေကိုအတိတ်ကဆွေးနွေးခဲ့ကြတယ်လို့သိရပါဗျ။International Federation of Journalists IFJ ရဲ့အရှိတောင်အာရှဆိုင်ရာအကြီးတန်းအကြံပေးဖြစ်သူတရင်စာဆီယာဖီးတော်တန်ကတော့လောက်ကျန်အလိန်အညာတရင်တွေဖြန့်ဝေတဲ့အခြေအနေကိုစစ်ကောင်စီကသာဖန်တီးနေတာလို့ဝေဖန်ပါတယ်စစ်ကောင်စီဟာမီဒီယာလွတ်လပ်ခွင့်ကိုတားဆီးပြီးအစွန်းရောက်အမျိုးသားရေးဝါဒီအင်အားစုတွေကနေတဆင့်အမုန်းတရားဖြန့်ဝေတာတရင်တွေမှာဖော်ပြတဲ့အကြောင်းအရာတွေကိုထိန်းချုပ်တာတွေလုပ်နေတာပါအင်တာနက်ချိတ်ဆက်မှုမှာလည်းကန့်သက်ထားပြန်တဲ့အတွက်ပြည်သူတွေကတရင်ချက်လက်တွေရနိုင်ဖို့နဲ့ရွေးချယ်ခွင့်တွေမှာပိုပြီးခက်ခဲသွားပါတယ်မြမပြည်သူတွေဟာသူတို့ရဲ့လွတ်လပ်ခွင့်တွေကိုညှင်းဆို့ခံနေရပါတယ်စစ်ကောင်စီဟာနိုင်ငံတကာကလက်ခံထားတဲ့လွတ်လပ်စွာပြောဆိုခွင့်ဆန္ဒပြုခွင့်စုယုံခွင့်ဖွဲ့စည်းခွင့်တွေအလုံးပေါ်ရာဇဝတ်မှုမြောက်တဲ့ဖိနှိပ်မှုတွေကျူးလွန်ပြီးသူတို့ရဲ့အကြမ်းဖက်ဝါဒတွေနဲ့ကိုက်ညီအောင်ပုံသွင်းနေတာဖြစ်တယ်စစ်ကောင်စီဟာအာဏာသိမ်းပြီးကတည်းကကချင်စကိုင်းမကွေချင်းကရင်နီစတဲ့တိုင်းနယ်ပြည်နယ်တွေကဒေသအများစုအပါအဝင်တိုက်ပွဲတွေပြင်းထန်တဲ့မြန်မာနိုင်ငံနေရာအနက်မှာဖုန်းလိုင်းအင်တာနက်လိုင်းတွေဖြတ်တောက်တာတွေကိုတောက်လျှောက်လုလာခဲ့ပြီးပြည်သူတွေရဲ့လွတ်လပ်စွာသတင်းသိပိုင်ခွင့်တွေကိုလည်းပိတ်ပင်ခဲ့ပါတယ်။ဒါအပြင်စစ်ကောင်စီတပ်ဖွဲ့ဝင်တွေအပါအဝင်စစ်ကောင်စီတပ်ထောက်ခံသူတွေကတော်လှန်ရေးလှုပ်ရှားမှုတွေကိုပုံဖြတ်တဲ့သတင်းအမားတွေကိုရေးသားပြီး Telegram Channel တွေကနေဖြန့်ဝေတာမျိုးလည်းမကြာခဏလုပ်လို့ရှိပါတယ်။ Parma News International ရဲ့ Managing Director Matt Tindinyo ကတော့စစ်ကောင်စီကလုပ်တဲ့အခုလိုဆွေးနွေးပွဲတွေဟာလွတ်လပ်တဲ့သတင်းမီဒီယာတွေကိုတံပြန်တိုက်ခိုက်ဖို့ရည်ရွယ်ပုံရှားတယ်လို့သုံးသပ်ပါတယ်။အနုကူကလေးကဒီလွတ်လပ်တဲ့သတင်းမီဒီယာအဖွဲ့အစည်းတွေကထုတ်တဲ့သတင်းတွေကိုဆိုရင်သတင်းအမှားသတင်းအတုဒါကဟိုဟာပေါ့ဟိုအမုန်းစကားတွေဖြန့်တယ်ဆိုတော့ပုံစံမျိုးကစစ်ကောင်စီဘက်ကဒါတောက်လျှောက်ပေါ့နော်ပရိုပဂန်ဒါတည်းအနေနဲ့လုပ်နေတဲ့ကိစ္စရဖြစ်တယ်ပေါ့လေ။အဲ့လိုဖြစ်တဲ့ခါကျတော့သူတို့ရဲ့သတင်းအမှားတိုက်ဖြတ်ရေးသည်အာရည်ရွယ်ချက်ဒီကျမတို့ဒီဘက်ချမ်းကလွတ်လပ်တဲ့သတင်းမီဒီယာအဖွဲ့တွေကထုတ်တဲ့သတင်းတွေကိုအဓိကရွယ်ချက်ရှိရှိနဲ့တိုက်ဖြတ်ဖို့ကိုရည်ရွယ်တာမျိုးလဲဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ဒါအပြင်မြန်မာနိုင်ငံမှာသတင်းမီဒီယာအဖွဲ့အစည်းတွေပုံမှန်လဲပတ်နေတယ်ဆိုတာမျိုးစစ်ကောင်စီကပြတ်တချင်လို့အခုလိုဆွေးနွေးပွဲတွေလုပ်တာလဲဖြစ်နိုင်တယ်လို့မက်တင်တင်ညိုကပြောပါတယ်စစ်ကောင်စီဟာအာဏာသိမ်းပြီးတဲ့နောက်တလကျော်အကြာမှာပြည်တွင်းအခြေစိုက်သတင်းဌာန၅ခုကိုထုတ်ဝေခွင့်ပိတ်ပင်ခဲ့သလိုလက်ရှိအချိန်အထိစုစုပေါင်းသတင်းဌာန14ခုထပ်မံဲကိုလည်းထုတ်ဝေခွင့်တွေပိတ်သိမ်းထားပါတယ်။ဒါအပြင်သတင်းသမားတွေကိုဖမ်းဆီးထောင်ချမှုတွေဆက်တိုက်လုပ်နေတဲ့စစ်ကောင်စီဟာစုစုပေါင်းသတင်းသမား42ဦးကိုဖမ်းဆီးထားပြီးကမ္ဘာပေါ်မှာသတင်းသမားတွေကိုဖမ်းဆီးထောင်ချမှုတတိယအများဆုံးနိုင်ငံအဖြစ်ရပ်တည်နေတယ်လို့နိုင်ငံတကာသတင်းသမားများကာကွယ်ရေးအဖွဲ့တစ်ခုဖြစ်တဲ့ CPJ ကအခုနှစ်ဇန်နဝါရီလအတွင်းမှာထုတ်ပြန်ခဲ့ပါတယ်။မြန်မာနိုင်ငံရေးလိလစောင့်ကြည့်သူဝါရင့်သတင်းစာဆရာပါဒေးလစ်နာကတော့ Asia Pacific Institute for Broadcasting Development AIPD ရဲ့အခုလိုစစ်ကောင်စီလက်အောက်ခံဌာနတွေနဲ့ပူးပေါင်းလှုပ်ဆောင်မှုအပေါ်ဝေဖန်ပါတယ်။ဒီကိစ္စကရှက်စရာကြီးပါ AIPD ကနိုင်ငံတော်တိဆောက်ရေးမှမီဒီယာတွေရဲ့အခန်းကဏ္ဍနဲ့ပတ်သက်လို့တကယ်ပဲအလေးထားခြင်းစိတ်ရှိတယ်ဆိုရင်ဒီမိုကရေစီအင်အားစုတွေပြည်ပကိုတင်းရှောင်နေရတဲ့မီဒီယာတွေနဲ့လက်တွဲပြီးအလုပ်လုပ်တင်တာလေ။လူသက်အကျံဖတ်ဆေရနာရှင်ကထိမ့်ချုပ်ထားတဲ့တိတ်ခါကင်းမဲ့တဲ့အစုဖွဲ့တစ်ခုနဲ့လက်တွဲရမှာမဟုတ်ဘူး
မြမအတန်နဲ့ရုံမြင့်တန်ကြားက AIPD ရဲ့အဖွဲ့ဝင်အဖြစ်1998ခုနှစ်ကတည်းကပါဝင်ခဲ့တာဖြစ်ပြီးအရင်ကလည်းအခုလိုဆွေးနွေးပွဲမျိုးနှစ်ကြိမ်ပြုလုပ်ခဲ့ဘူးတယ်လို့သိရပါတယ်။မတင်တင်ညိုကတော့စစ်ကောင်စီဘက်ကအခုလိုလှုပ်လာတဲ့အပေါ်လွတ်လပ်တဲ့သတင်းမီဒီယာတွေအနေနဲ့တရားစောင့်ကြည့်တဲ့နဲ့ဆိုတာကိုအခုလိုပြောပါတယ်စစ်ကောင်စီကအာဏာသိမ်းပြီးနောက်ပိုင်းမှာဒါမြန်မာ press council ကိုလည်းသူတို့ဆက်ပြီးတော့မှသူတို့ထင်ကြောင်မှုနဲ့ဆက်လက်ပတ်နေတယ်နိုင်ငံတကာမှာအစတချို့တော့ဒီမီဒီယာတွေနဲ့ပတ်သက်တဲ့ပွဲတွေသူတို့တက်နေတယ်ပြည်ပြည်တွင်းထဲမှာလည်းပဲမီဒီယာတွေမီဒီယာဥပဒေတွေကအစပြန်လဲပြီးတော့မှပြုပြင်တာတွေပြင်ဆင်တာတွေဒီပိုင်းတွေလည်းသူတို့လုပ်နေတယ်ဆိုတဲ့အခါကျတော့ဒါကျွန်မတို့ဒီလွတ်လပ်တဲ့သတင်းမီဒီယာတွေကအတော်လေးကိုသတိထားလာရတော့မယ်အနေထားဖြစ်တယ်။သူတို့အနေနဲ့ကမီဒီယာကိုမီဒီယာနဲ့ပြန်ပြီးတော့တိုက်မယ်မီဒီယာကိုဒီမီဒီယာအားနဲ့ပေါ့နော်ပြန်ပြီးတော့မှဒါကဟိုဖျက်ဆီးတာမျိုးတွေအလူတွေကိုပြည်သူလူထုတွေကိုဟိုဇဝေဇဝါပေါ့နော်ဝေဝေဝဝါဖြစ်သွားနိုင်တဲ့အနေထားမျိုးလေးတွေဖြစ်အောင်ဒါ view ဟာကြကြနီး view ဟာကြကြနဲ့စဉ်းစားပြီးလှုပ်ဆောင်နေတဲ့သဘောမျိုးလို့လည်းတစ်ဖက်ကပြောလို့ရတယ်ပေါ့လေနော်ဒါဟာကျမတို့ဒီလွတ်လပ်တဲ့မီဒီယာတွေအတွက်နော်အရန်ကိုအရေးကြီးတဲ့အစိတ်ပိုင်းဖြစ်တယ်ဟိုဒီအပေါ်မှာအလေးနက်ထားပြီးတော့မှကျမတို့တွေကလည်းပဲဟိုသူတို့ရဲ့လှုပ်ဆောင်ချက်တွေကိုဆင်ဆက်မပြတ်စောင့်ကြည့်နေဖို့လိုတယ် DNA ရဲ့နောက်ဆုံးရသတင်းတွေကို DNA ရဲ့ Facebook page နဲ့ YouTube channel တို့မှာစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါတယ်ရှင်